Okay, hello, my name is Lawa. Today, I'm going to talk about the United Shogun Chosubare. Today, my solution is to talk about the training in the Kukan Shibare, in the Kuga Rojigo, WBA, and the GGD training in the Kuba. So, I'm going to talk about the Bonojanoe, the Minyaka Zagre, and you guys are going to talk about the Kuchima Trouble Lagre, Salma Ujins, and Yipare, Zamari, Ujins, and Swanson, and the Guda. Your data analyst is loaded at the website Kugani Popia Target, and the Gojano Popia Pidamaba.ဒီပထမအဦးဆုံးအနေနဲ့ကျွန်တော်တို့မင်းညာကဒါပွဲစဉ်မှာနျူကာဆယ်တင်ကိုကျွန်တော်တို့လီဂိုဂူနဲ့နိုင်ရရှိခဲ့တယ်။နိုင်ရရှိခဲ့တဲ့အတွက်ကြောင့်အနည်းပြပြီးသူအိုလီဂနာဆိုရှာအတွက်ပေါ့နော်။ဒီနိုင်ရရှိခဲ့တဲ့ပွဲစဉ်က PSG နဲ့ပွဲစဉ်မှာဘလူးမျိုးရလည်းပဲဖြစ်လာပါစေသူရဲ့အနာဂတ်က United မှာဆက်လက်ရှိနေအောင်ပါပဲဆိုပြီးတော့ဖော်ပြထားတယ်။အတင်းရဲ့ဘုတ်ဘွဲဝင်တွေကတော့ကျွန်တော်တို့အားလုံးသိထားခဲ့တဲ့အတိုင်းပဲပြီးခဲ့တဲ့နေ့တွေကဒီ United နျူကာဆယ်တင်နဲ့ကျွန်တော်တို့တင်းရဲ့ပွဲစဉ်ရဲ့ရလဒ်ကိုမူတည်ပြီးတော့အနည်းပြပြီးသူအိုလီဂနာဆိုရှာရဲ့အနာဂတ်ကအပြောင်းလဲတွေအများကြီးဖြစ်သွားနိုင်တယ်ဆိုပြီးတော့ကျွန်တော်တို့ကိုယ်တိုင်တွေးထားခဲ့သလိုပဲခုလက်ရှိနျူကာနျူကာဆယ်တင်ကိုကျွန်တော်တို့19 9ထပ်တဲ့ရလဒ်တစ်ခုနဲ့ဒီပြတ်သားတဲ့ရလဒ်တစ်ခုနဲ့ကျွန်တော်တို့အကောင်းမွန်ဆုံးကစားပြီးတော့အနိုင်ရရှိခဲ့တယ်။အဲ့ဒီပွဲစဉ်မှာရလဒ်ကောင်းယုံဆိုတာနဲ့ကျွန်တော်တို့ကကစားပုံလည်းကောင်းခဲ့ကြတာကိုအားလုံးလည်းသိပါဆိုတော့တဝဲလေးနိုင်လိုက်တာနဲ့ဒီလိုပြောတာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ကအဲ့ဒီပွဲစဉ်မှာကစားခဲ့တဲ့ကစားပုံကအရန်ကိုကောင်းမွန်နေဗျသူသဖြင့်ကျွန်တော်တို့2မိနစ်မပြည့်ခင်တောင်းမှာ UG တကူပေးလိုက်ရတဲ့ပွဲပြီးနောက်ပိုင်းလူရှော့ကိုတိုင်ကဒီ UG ကစားမကိုတိုင်ကပိုကြိုးစားလာတယ်ဇာသမားတွေရာဆိုမြင်မြန်ဆန်ဆန်နဲ့တိုက်စစ်ဆင်မှုတွေပြုလုပ်လာခဲ့တာကိုကျွန်တော်တို့တွေ့ရှိခဲ့ရတယ်ဒါကြောင့်ရလက်ကောဒီရလက်ကောကစားပုံကနီးပြတွေအတွက်တော်တော်လေးကိုကောင်းမွန်ခဲ့ပါတယ်ဒီနျူကာဆယ်တင်းတဲ့ပွဲစဉ်ကိုအနိုင်ရရှိခဲ့တဲ့အတွက်ကြောင့်ပဲအခုလက်ရှိမှာထွက်ပေါ်လာခဲ့တဲ့တရင်နေရာဆိုလို့ချင်းကေဗီအိုလီဂနာဆိုရှာအနေနဲ့လာမဲ့ဘောနော်ဒီပြည့်ကြည်တင်တဲ့ပွဲစဉ်ချန်ပီယံလိဂ်ဂရုဆင့်ပွဲစဉ်မှာဘလူးရလက်မျိုးပဲထွက်ပေါ်လာခဲ့ပြီးသူဟာယူနိုက်တက်တင်ရဲ့နီးပြပြည့်ဆက်လက်ရှိနေအောင်ပါပါဆိုပြီးတော့တင်းနေကထွက်ပေါ်ထားတယ်။ဒါကြောင့်လက်တလုံးလုံးလုံးစင်မှာဆိုလို့ရှိရင်တော့ပိုချက်တီနိုတို့ဒီဘောနော်မက်စ်အယ်လီဂရီနိုနဲ့ထွက်ပေါ်ထားခဲ့တဲ့တင်းနေကလုံးလုံးစင်တော့ငြိမ်နေတော့ဗျာ။ဘာဖြစ်လို့လဲဆိုတော့နီးပြပြည့်သူကအနိုင်ရရှိထားခဲ့တာဖြစ်လို့ပုတ်ဖွဲ့ဝင်တွေကလည်းသူ့ကိုဒီဆက်လက်ထားမယ်ဆိုပြီးတော့ဒါတင်းနေကထွက်ပေါ်ထားတယ်။ဒီဘောနော်တရားဝင်ပြောထားတာတွေဘာလို့တော့မရှိသေးဘူး။ဒါပေမဲ့ကျွန်တော်တို့ယုံကြည်ရလောက်တဲ့ဒီမန်ချက်စတာမှာခြေစိုက်တဲ့မန်ချက်စတာမီနီယူတင်းစာတို့BBC Sport တို့ကဖော်ပြထားတာဖြစ်တဲ့နီးပြပြည်သူအိုလီဂနာဆိုရှယ်အတွက်တော့စိုးရင်စိတ်ကင်းကင်းရှင်းရှင်းနဲ့ကျွန်တော်တို့ဒီ PSG တင်းတဲ့ပွဲစဉ်ကိုအကောင်းဆုံးပြင်ဆင်နိုင်မယ်လို့တော့ကျွန်တော်ယုံကြည်ရပါတယ်ဒီတိုင်းပုံစံနာကစားမယ်ဆိုလို့ရှိရင်ဒီ PSG တင်းတဲ့ကျွန်တော်တို့တင်းရဲ့ပွဲစဉ်မှာအများကြီးကွာဟချက်တွေရှိလိမ့်မယ်လို့တော့မထင်မိဘူးသို့တော့မှန်တယ်သူတို့တင်းကကျွန်တော်တို့တက်ပို့ပြီးတော့တူချင်းကောင်းမွန်တဲ့ကစားသမားတွေကောင်းမွန်တဲ့ပြင်းတဲ့လီမှာထိတ်ကြီးတင်းဖြစ်တဲ့အတင်းတစ်ခုပြီးခဲ့တဲ့နေ့ကလည်း UEFA Champions League ဘောလုံးပွဲတွေတက်ရောက်ထားတဲ့အတင်းတစ်ခုပြီးကျွန်တော်တို့ကကျွန်တော်တို့အတွက်သူတို့ဟာအန်ဒီရအများကြီးရှိတယ်ဆိုပေမဲ့အကယ်၍ကျွန်တော်တို့ဒီပုံစံတိုင်းသာကစားလို့ရှိရင်ကျွန်တော်တို့မျှော်မှန်းထားတာတက်ပို့ပြီးတော့ကျွန်တော်တို့ရဲ့ရလဒ်ဒီကောင်းနိုင်ပါပါ။ဒါကြောင့်ဆိုရှာအတွက်တော့အနာဂတ်ကလည်းခုလိုလိုတဲ့ PSG တင်းတဲ့ပွဲစဉ်ကသူ့ရဲ့အနာဂတ်မှာအဆုံးဖြတ်ပေးသွားမှာမဟုတ်ဘူးဆိုပြီးတော့တတိယနေ့ထွက်ပေါ်လာခဲ့တာကြောင့်နီးပြပြည်သူတွေတော့ဒါတော်တော်လေးကိုကောင်းမွန်သွားခဲ့ပြီးတော့ PR ကင်းကင်းနဲ့သူအဲ့ဒီပွဲစဉ်တွေဆီစဉ်နိုင်ပါပါ။ဆိုတော့ဒါကံကောင်းပါစီပေါ့ဗျာ။အိုလီဂနာဆိုရှာဒီတော့မင်းညာကကျွန်တော်တို့ကစားခဲ့တဲ့ပွဲစဉ်မှာဒီပေါ်တော့ဒီဘရူနိုဖာနန်ဒက်ဟာဆိုလို့ရှိရင်မျိုးကျွန်တော်တို့ဒီပေါ်တော့ပရီးမီးယားလိပွဲစဉ်18ပွဲမှာဂိုး20တိတိပါဝင်ပတ်သက်ခဲ့မှုတဲ့ကစားသမားဖြစ်မှန်တမ်းဝင်ခဲ့ပါတယ်။ကိုကိုဖန်တီးပြီးတော့19ဂိုးသွင်းယူထားခဲ့တာပါ။သူ့ရဲ့နောက်ဆုံးပရီးမီးယားလိ18ပွဲမှာဂိုး20တိတိမှန်တမ်းဝင်တာပါဝင်ပတ်သက်တဲ့ကစားသမားတယောက်ဖြစ်မှန်တမ်းဝင်သွားခဲ့တာပါ။နောက်ထပ်မင်းညာကပွဲစဉ်မှာဘရူနိုဖာနန်ဒက်ဟာဆိုလို့ရှိရင်တော့ကျွန်တော်တို့ဘောလုံးပေးပွေးမှု80ရာခိုင်နှုန်းကြီးတီးကြခဲ့တာဖြစ်တယ်လို့ဟိုတော့အခွင့်အရေးဖန်တီးမှု6ချိန်တိတိရှိခဲ့တယ်။နော်ကိုယ်သွင်းခွင့်အခွင့်အရေးဖန်တီးမှု6ချိန်တိတိရှိခဲ့တယ်။ဒီဘောလုံးပြန်လဲဆယ်ရင်မှု5ချိန်တိတိရှိခဲ့တာဖြစ်တယ်လို့တို့5ချိန်ဂိုးပေါက်တက်အောင်ကန်တီးပြီး5ချိန်ဂိုးပေါက်ကန်တီးမှုရှိခဲ့ပြီး3ချိန်တိတိဂိုးပေါက်တက်ခဲ့တယ်။ဒီဘောတော့ဖြတ်ထုတ်မှုမှာ4ချိန်တိတိအောင်မြင်ခဲ့တာဖြစ်တယ်လို့ဘောလုံးဖြတ်ယူမှုမှာ3ကတိတိအောင်မြင်ခဲ့တယ်။ပင်တယ်တိတိလုံးလွှဲခဲ့တဲ့တကူဖန်တီးပြီးတော့တကူဖန်တီးပြီးတော့တကူကိုရန်သွင်းယူပြနိုင်ခဲ့တာဖြစ်တဲ့ဘရူနိုဖာနန်ဒက်ကတော်တော်လေးကိုစွန့်ဆောင်ရင်မြင်မာခဲ့တဲ့ကစားသမားတယောက်ပါကျွန်တော်တို့မှန်တယ်ကျွန်တော်အားလုံးသိလို့ပဲဘရူနိုဖာနန်ဒက်ကအဲ့ဒီညကပင်နေတီလွဲချော်သွားခဲ့တယ်2016တုန်းကခဲ့ကမလွဲချော်ခဲ့ဘူးတဲ့ပင်နေတီ2016ထိတော့ထင်နေပြကျွန်တော်ဟိုဒီနေ့ကသတင်းမှာဖတ်လိုက်ရတယ်ဘာလို့2016တုန်းကခဲ့ကဘရူနိုဖာနန်ဒက်ကပင်နေတီလွဲချော်ဖူးခြင်းမရှိသေးဘူးဆိုပြီးတော့ပြောထားတာဆိုတော့ဒီပေါ်တော့အခုချိန်မှာဆိုလို့ကျွန်တော်သူကပင်နေတီလွဲချော်သွားခဲ့ပြီဒါပေမဲ့အဲ့ဒီပွဲစဉ်မှာတကူနောက်ထပ်တကူဖန်တီးပြီးတော့တကူကိုယ်တိုင်သွင်းယူပေးသွားနိုင်ခဲ့တာကြောင့်ပင်နေတီလွဲချော်ခဲ့ရတဲ့ဒါ PR ကသူ့အတွက်ဘာမှမရှိခဲ့တော့ပါဘူးဒီနေ့ပွဲစဉ်မှာဘရူနိုဖာနန်ဒက်ရဲ့ effort တွေကျွန်တော်တို့အများကြီးတွေ့ခဲ့ရတာဖြစ်တယ်လို့ခုလက်ရှိ data ချက်လက်တွေကိုကြည့်လိုက်လို့ရှိရင်လည်းသူနဲ့ Newcastle တင်းတဲ့ပွဲစဉ်မှာအတော်လေးကိုစွန့်ဆောင်ရင်ကောင်းခဲ့တာကိုကျွန်တော်တို့တွေ့ခဲ့ရပါတယ်ဒါကတော့ကျွန်တော်တို့အားထားရတဲ့အဓိကကစားသမားတစ်ယောက်ဖြစ်တဲ့ဘရူနိုဖာနန်ဒက်ပါနောက်တစ်ယောက်ကတော့ဒီကျွန်တော်တို့ Marcus Rashford ကိုကြည့်ရမယ်ဆိုလို့ရှိရင်တော့ Marcus Rashford MBE ကကျွန်တော်တို့ Newcastle တင်းတဲ့ပွဲစဉ်မှာဘောလုံးပေးပို့မှု85ရာခိုင်နှုန်းတိတိကြတယ်ပြီးလို့ရှိရင်9ချိန်ဂိုးပေါက်ကန်သူမှုပြုလုပ်ခဲ့ပြီး4ချိန်တိတိဂိုးပေါက်တက်ခဲ့တယ်ပြီးလို့ရှိရင်ဘောလုံးပြန်လဲဆယ်ယူမှု4ချိန်တိတိရှိခဲ့ပြီးတော့
อดีกาปีปูมุต้งเจนดีดีชิเกเรียดาบินนักกูพันทีบีโร่ตะกูกรายตุยอุปิตวานังเกเรจ่องดีมาเกเรชบุกาเลตโตจิโกกำมงเกเรส่วนสองยี่ดีกูจันโอตุยชิเกียบาร์เลยถ้าเกิดดีมีเกเรียงากาจันโอรุยเอตินดาใจเสมาอาทาเกียร์เรมันนี่ ยังกาที่ได้เสมาทองได้เสมาซีซีพีอาทาเกเรได้เสกจันมาพิดูมาเกเรชปุยเนียนิวคาสเซตินเนปเวซินเอส่วนสองยี่ดีบาตะกุโรส่วนสองยี่บ่นารุกูการ์ดีนารุยากาจันโอรุยเอดีวิพัมูริมยาปยานี่เดนารุยเอติงเอาโนเฮริมกวนยาบาเฮริมกวนยาฮาสุรุชินอจันโอรุอาลงติดโรเบมันนี่ยังกาเนียนิวคาสเซตินเนปเวซมาตุอามาลูดามาชิเกวยาอามาลูดามาชิเกวตุมาอันเนเจอร์ดีชีดีรากูเวจันโอรุดีดูมิงเกียร์เดดามิเมอคอนจงโต ส่วนสองยี่มือดีกว่าตัวเต้นนั่นเดียวแต่อาพี่ก็สาปีตัวเกเรดีดูเย่บุฟเฟ่หมู่ดีกว่าตัวเอริบุ้ยเซมาบุฟเฟ่หมู่ดีกว่าคุณผู้ชมเลยเอริชูตาเก็บบุญยาเลยแบบบารุเดือดร้อนยันนามาจันโอรุกุลยันยี่พี่อาชินเดียบุ้มบ่าวเด็กงานตอนเดียวพี่เด็ดเต็มบีลูดียาวบีบีดูแรงอ่ะสาบีรอเซเรจันนี่ดูไม่ยาเลยนิทามิวมา ยังยี่ปีอาชีพเกี่ยวกับมาบ้าวสุเกะบีเมตุฮะผู้ชมเลยที่ป่วยมันต่างกันมาพี่อาริมยาจีเนี่ยยังสังเกตเลยสมาร์ทยาพี่เด็ดที่นี่ป่วยเซมาสุรุษีอันเดนนั้นตัวเอริยาเรโกลิลิชูตาเก็บไปแล้วตัวกองทุนพิเศษก็จะตัวเก็บไว้เลยเฮริมกวนยาฮัสรุษีมันนี่ยังกันนิวคาสเซตินเนี่ยป่วยเซมาอันนี้บ่มาดาอาดาสียามุชิเซเจ้ายากันนู้นที่ชีเกเรดาอันนี้บ่อาดาสียามุชิเซเจ้ายากันนู้นชีเกเรปอลงปีปุ่มุชิเซเนี่ยยากันนู้นที่เอามีเกเรพี่เดล
ကိုပေါကံသူမှုတုံးချိန်တီတီရှိခဲ့ရပြပြီးလို့ရှင်တကူကိုယ်တိုင်သူယူပြီးသွားနိုင်ခဲ့တာဖြစ်လို့တဲ့နောက်တန်းနဲ့အတင်းကောင်းဆောင်ကစားမတယောက်တဲ့တော့ဒါဟာအားရစရာအနေထားတကူပါမနေ့တူမှာအားနေချက်တွေရှိခဲ့တာသူတို့တခြားသူရဲ့ဖြစ်တင်ပေါ်တွေကိုတခါတလေမှာကျွန်တော်တို့ရွေရွေဖြတ်တင်းခဲ့ရတဲ့အတိုင်းမဖြတ်လိုက်မိခဲ့တဲ့အရာတွေသူနောက်နေ့နေခဲ့သူနေ့ကွေးနေခဲ့တဲ့အရာတွေကိုနျူကာ
ကျွန်တော်တို့ရဲ့ဒါအသင်းကောင်းဆောင်တယောက်နေတော့အမြင့်ဆုံးအခြေအနေကိုရောက်ရှိနေတာမဟုတ်ပေမဲ့ဒါပုံမှန်ထက်သားတဲ့ level တစ်ခုလို့တော့မြင်မိတယ်။ကိုတင်းရဲ့ PR ရဲ့အများကြီးနဲ့ရင်ဆိုင်ရတဲ့ဂဇာမာတယောက်ကဟိုတခြားပြည်သက်တွေကလည်းဒီပွဲမှာပြီးမထည့်သင့်ဘူးပြီးမထည့်သင့်ဘူးတတူတူပြောနေကြတဲ့ကပရင် ကူရရှိတာပေါ့မကွမ်းရကဒီကျွန်တော်အနည်းကစားမဖြစ်တယ်ဗျဒီပြည့်ကြည်တဲ့ကစားမတွေကတုံးလုံးကမြန်တဲ့ကစားမတွေဖြစ်ရင်လဲမဲ့ကစားမတွေကများတဲ့အခါကျွန်တော်တို့ဘက်ကနေပြီးတော့ဒါတော်တော်လေးကိုဂရုစိုက်ကစားသွားမယ်မကွမ်းရအနေနဲ့ဘယ်လိုမျိုးမျိုးသူပြင်ဆင်လာမလဲဆိုရှားကရောဘလူးတက်တစ်တွေနဲ့ပြင်ဆင်လာမလဲဆိုတာစိတ်ဝင်စားဖို့ကောင်းနေပါတယ်ဒါကတော့ဟယ်ရီမကွမ်းရကနျူကာဆယ်တင်းရ
ပြီးတော့သူ့အသက်က30ကျော်နေပြီဆိုပေမဲ့တနည်းစာချုပ်တရံထက်တန်းတနည်းစာချုပ်တရံထက်တူးပြီးတော့နီးပြားပြည်သူကိုယ်တိုင်ဖွဲ့ထွက်ခွင့်နေပြီးလာခဲ့တဲ့ကွင်းလင်ကစားမှပြီးသူမာတာပါမာတာဟာဆိုလို့ရှိရင်တော့ကျွန်တော်တို့တော်တော်လေးကိုကောင်းခဲ့တယ်เนาะသူစီကနေပြီးတော့ ကိုင်းနေတိုင်းရိုက်ပါဝင်ပတ်သက်မှုတွေအများကြီးရှိခဲ့လို့ဆိုပေမဲ့သူကကလပ်တင်းရဲ့ကစားကွက်ကိုချိန်ကြီးတဲ့နေရာကလပ်တင်းရဲ့ ဒါတော့ဒီကိုကောင်းတယ်ပြီးလို့ရှိရင်ဒါဘောနော်ဂိုးပေါင်းဘယ်လိုလဲဂိုးရရှိဖို့အတွက်အခွင့်အရေးဖန်တီးမှုသုံးချိန်တူတူပြုလုပ်ခဲ့တယ်ဒီဘောလုံးပြန်လဲဆယ်ရေမှုတခြားတဲ့ကစားသမားစီကနေဘောလုံးပြန်လဲတဲဘောလုံးပြန်လဲဆယ်ရေမှုကသုံးချိန်တူတူအောင်မြင်ခဲ့ပြီးတော့ဒီ ကိုယ်ပဲဖန်တီးပေးထားနိုင်ကြတာဆိုပေမဲ့ကလပ်တင်းရဲ့ဘစ်တက်မှာအရေးကြီးတဲ့ဖိုင်နယ်သားဆုံးတွေမှာလှုပ်ရှားတွေဘယ်လိုများဆွစ်ချင်းပလေးတွေကစားသမားတွေနဲ့ဝမ်တက်ပါတွေပေးတဲ့နေရာမှာမာတာဟာဘောလုံးနဲ့ပတ်သက်အင်မတန်ကိုအုံနောက်ရှေ့ဒီကစားသမားကကျွန်တော်အသိမှာမဟုတ်သေးချယ်စီမာတွေကတော်တော်ကိုကောင်းခဲ့တယ်ဗျာဘလင်းစီယာတင်းကလေးကတော်တော်ကိုကောင်းခဲ့ပြီးတော့ချယ်စီမှာရောက်ခဲ
guru yang usulah kalau ni guru tidak dah, jenaruh alam tidak dah, porong pipu musuh dia, pada di kalau ni sah dengan apa itu dia,
Eripetadiko, Polong Pebo Murigo, Mataha Kuza Lee Jagano, Titi, Kongzo Pebo Nangera Pedode, Aumiano, Kuza Lu Yagano, Aumio, Pebo Nangera Pedode, I tell you a Chijin Pimet, 200 Doligo, don't win get exam, Matia Obama, Ninja Garo. The Doligo Kongabare, Dido, Tagaro Matawa, now Telka Dibo, we are through Manchester United, ha, Kuleshi, Newcastle, Tingo, Awigo Matoya, Kazagare, the Kuligo, Sura, Yaran, and Nayashi Gere, Taja, Premier League, now so, Chaubema. Awakening with Dwyer Lake Zayare. Premierly, now don't Chaubema, awakening with Dwyer Gazabido, Nagune attacked when you beat, and Nayashi get it at the end of the day, when get it. The harder to legal common at General Dinu Yalaba, awakening my general Rudy, good in Woody, let me unite. Awakening my solution, Genoruga, and Nayashi Yare, Miare, again, and Nayashi get with the Yisu in the White Genoruga, Nagune attacko, and Nezo Nagu doing you turning at the end of the day. Premierly, awakening my chow, where's that I doing you beat one and get it out to legal common at Nitamuba, Takara, Dagara, a thin like Papo Mamuya. Doligo Kaumare, Sura, Ayazia, Chinesia, Pidido, Pibibo. Not a good Guri, a Kongo, Pantebe, Dopo, Bado, Winla, Pima, Nauta, and Nango, Tongulo, Taman, Twin, Pitwan, and Gerajo, the Doli Kaumone, and Itabima, Pandebega, Abriomne, Pandebe, Ninero, Dibono, Puejima, Puejin, Kasaji, and Yajim Shigu, Tabime, Tuma, the Boylon, Dugazak, when Yashi get a Sangamani, Kalama, do a Polon, people who send a chain, Pilok, when Yashi get it, Eddie send a chain, Longo, Finetta, Zonima. Eddie sent a jay lungo, a gonzo, almion, people nangere, to Bolon people would be located a map, Jacko Kere, Kazura, Newcastle, Tinne Poseman, Mashigabu, Taja Yamada that we be a messenger, Tononi, or Penny Billy Go, the Puel Lauto, Sabido, Portuago, and Gazago, and Yasi Gene, to Yasi Gere, Brilone, Queen Yidima, Toto Ego, Juza, Rebia, Amien, Gazar, Exama, Mohogu, Mada Lumu, Pazini, or Kone, Dime, one Dutch delay, Kone, do a movement, Blia, Peter, that do, Chinogaro. Bruno Panetta and Dravid or Gazazi, and they don't pop on a dream Magazazi, oh no. Pobania, my defensive, maybe that Zamadi or Piame, so oh no, that you know who happened to be good or Nezo, a Brivione, Bruno Panetta and Dragazazi, and Bruno Panetta created Mifidavia. You were not the Johnny Benevica to who are the Clay Gazabi or movement, Bria, Peter, Tepedi, and now Danico, low shows the Magazamamu Sureka. Nina, you know, to get it, I met the Xama, Kun Xama, Pobane, Pendevi will not be getting Nobema, Madaruna Pone, Bruno Panetta Pone. A young common examiner, a young common day, you are jaded cuckoo pines and dogged at the heart to legal common gabare. That young Nedal examali, that Lung examali with the pendipi and in it, Wexaj and Nelly Yashi gave it so we may, a in Nelly told him to a council choose up into a kid hard, a dinner that said it to a congate with Yamaba. I got it to legal common and Nitamiba. Under Margaret Bugaro, General Premier was in Liber Xavier Jimatna go to Midor Nago Pendipi Tavare. The Kalatin yet, the Liber Loma to yet, Ruyamle Nago Pendi Nago. ကိုယ်တိုင်အတွင်းယူထားတဲ့ကိုကတော့ဒါယာဒီစအနေနဲ့ပြောမယ်ဆိုလို့ကျွန်တော်တော်တော်လေးကိုကောင်းမွန်တဲ့ Zubido Pobia Tarabia, the Wenunia, Kuruloze, Majano, Covid 90, where the Yibo system of Puria would donate, Paradiso, do yet in a Jim Chituga, Tusiko, Naila, Pide Kama, Eddie Duga, Tugurai, Covid 90, Kusa, Kanta, Kaya Buddha, Tugurai, Tide, Subido Piosu Tarala, Tamamo, Eddie Mubono, Eddie La Pide Duga, Covid 90, Kusa, Kanta, Kaya, Subido, Tarine, Totagre, Eddie Duga Tago, Mabiobu, Wenunisigo Lagare, ဝင်းရင်းဝင်းနိုးနေတဲ့ကျွန်တော်အထီးတွေ့ဆက်ဆံမှုတွေပြုလုပ်တဲ့သူ့ရဲ့မိန်းမဖြစ်သူဝင်းနိုးရဲ့မိန်းမဖြစ်သူနဲ့လည်းအထီးပြောင်းလဲပြတော့တော်တော်လာလာရှိတော့တည်တယ်မလားအနေနီးတော့ဗိုင်းရပ်စ်ရောဂါကူးမဲ့သဘောမျိုးဒါကြောင့်ဒါအပြင်ကစားမားကကျွန်တော်ရူနီကပြီးခဲ့တဲ့နေ့ကဝက်ဖို့တင်းတဲ့ပွဲစဉ်မှာလည်းပါဝင်ဝင်ရောက်ကစားပေးခဲ့တာဖြစ်တဲ့အကယ်၍ရူနီကိုသာကူးဆက်
ไอ้ดิลูกไรงาตุกไรนี่เดียบยาโควิดไนน์ตู้มาชีเกเรนิทามิวปอนิเกราตุกไรนี่เดียบพี่พี่แม่รุนีกูมาเปียวเปียกเก็บบุมาเปียวเปียกกี่วิกันเนี่ยรุนีสีโกดาตุรอยังงาเปียวทากเรเนมิติบีเบรสลีสุเรกซ์เบรสลีเบรสลีสุเรลูรุนีเอ็ดเงี้ยจริงเบรสลีสุเรลูกาลาบิโรตุกนายบีเกเรไอ้มาที่ดูสุดทางมุนิชีเกเรบอกยาติเงี้ยจริงพี่ดูกาตุกู
ကိုဗစ်ကူးစက်ခံထားခဲ့ရဘူးတာကိုမပြောခဲ့တာဖြစ်တဲ့အတွက်အခုချိန်မှာအခုချိန်မှာသိရပြအကုန်လုံးနဲ့ထိတွေ့ဆက်ဆံပြီးမှတွေ့ခဲ့တာဖြစ်တဲ့အတွက်ရိုနီယာတခြားသူတွေရဲ့အတွက်ရောသူ့ရဲ့မိသားစုတော့ဗာတော်တော်လေးကိုစိုးရိမ်ပြီးတော့ဘရက်စလီယိုတော်တော်ပေါက်ကွဲနေတဲ့အနေအထားမျိုးဖြစ်နေတယ်ဆိုပြီးတော့ပြောထားတယ်။ဒါကြောင့်ရိုနီယာဆိုလို့ကျွန်တော်ခုလိုဆိုမှာကိုဗစ် 19ဘောဒီမှာတော့မဟုတ်ဘူးပြပါလို့ရတော့လွန်ခဲ့တဲ့နိုင်ဝဲလောက်ကမှာရိုနီကိုဒါစစ်ဆေးမှုတွေစတင်ပြုလုပ်ဖို့အတွက်ဒါပြောဆိုထားတာဖြစ်တဲ့ ဒါတော့เนาะချက်ချင်းတော့ဒါထွက်လာသေးမှာမဟုတ်ဘူးဒါကတော့ကျွန်တော်တို့ရဲ့တိုက်စစ်ကစားသမားဟောင်းကြီးဝင်းရိုနီရဲ့စိုးရိမ်နေရာတဲ့အချိန်ဒီပါစိုးရိမ်နေရာရဲ့ဆိုတာကအသက်အန်တီရတော့မဟုတ်ဘူးဗျာသူနဲ့ပုံဝန်ကျင်အများကြီးကိုကူးဆက်သွားတယ်လို့နေဖြစ်မှာဆိုလို့သူကိုယ်တိုင်ကလည်းစိုးရိမ်နေတဲ့အနေထားပါနောက်တစ်ခုကတော့ကျွန်တော်တို့အသင်းရဲ့ခွင့်လင်ကစားသမားပြီးသူပေါ်ပေါ်ပါကိုရီ
Tapi di bawah di mata urigai sura Norway cewen kuning sama lepik tu kali. Lepas itu lagi mampir ni jauh biru. Cuma piata naik je masih dia buat. Tapi mampir ni pulau naik ni biru dah biru dek. Eh exama sih dia suruh mampir bawa bawa loji ni dongzai suruh biru piata dek. Pikir ni kah Bruno panen aku tenit piata dek. Pas tu nane apian luya naik je sih ni dek. Tapi mampir Bruno panen aku rasa tu apa loji ni ni tamu masih bima. Kebetulan United tengah dah. Kuli sih tu kanan muka senjata masih loji tu apa bawa bawa pemu kau naik je sih ni dek. Baru lepas tu. Terutama kuih lemak, ni kalau ti macam ni biasa di pebari surat, pebari pedri ku pebari surat kuih lemak. Ini kezaman mana? Ini ria macam tu, ini tu sajuk bayoji kat tan cawaya lidah si lebiak. Ria macam tu dengan di zaman aku sajuk bayoji cedun cawu darat tan bangju bang tan cawaya lidah bah. Surat ini kezaman aku alaipi mepilu sih, puno bang tan nazar teman alaipi video popo bahagu koyu budu akan lemur pilu thamai subido. Di daily meeting ni agak popular tarik biasa tu. Ekebi dulu ni ni, bukan cuma orang United ni, tapi orang Swiss dahwan sih dulu ni. Di kalangan muka dah lakukan ke mesrujin. Tuh Bruno Fernandes ko koyu boka sehingga lebih orang Bruno Fernandes ko koyu boju bandar mama hobi baru leh tu. Bruno Fernandes ko koyu ni, umat cuma hari ni agak biok ke tu. Betan sih sejam eh, papa ko koyu ni betan sih sejam eh. Ni thami mama Bruno Fernandes ko pumu lucin bima. Kulesi kulo tuh kelati mama biasa tuh kurang agak. Kalau di mana amian jilid atau mencau, tapi memang sajuk bahaya juga. Tapi cawaya lizzie di cawu sura exam mati aku. Kalau di mana potong kezau ni memang piya benar. Cuma piada nangge jinnya masih benar. Di exam aku lazari amian jipi ni ada ni tamu mah yang cah jin ada. Yang cah jin jian dole di exam aku yang mencau baru esok. Tapi cawaya lizzie di cawu thare. Sama ya lazari kalau amian jisi ada ni tamu mah cah jinnya khabur dua letu ni jare. Sura di exam aku teruk kalau di mana atau mencau atau mencau dua esem biri ni tamu. Papa aku kena mesuji lo piat hari, ekabe di kena muka dah terus lakukan ke mesuji ni papa aku koi bu cuban tua me. Junai dah timba kali tiba no, ini minu ye piang si orang aku asyik wenzal esuji lo taja piu ke kebe, aku guru senja aku piu panjang tu piu mesuji ni terjadi terus papa aku koi bu cuban tua me. Alu mama aku junai dah timba kali, exam api tu pebari kali aku ya kui le mama lu aku minu biar ten nasi sura kali, ekabe exam dia aku life ini cuma ini aku nepar ni thamu solusi, papa aku makora aku Bruno panen aku be. Tengji live video korang eh, so hari lo ni thami macam orang tu timba kani video tu ye sahing kalian buat tu, kalian muka dah lakukan ke video senjapi mesrujin, papa aku buat korang eh, mesenjapi buat mesrujin, bawa tapi down amu di sembilan amu di pion mesrujin, perlu panen aku buat tengsi se ngadang kan, tu video khutbah mesrujin, di lima kah popular dah eh, so jikalau ni yo diku real macam dengan kalian buat pinjaman dah eh, pinjaman muka mah perlu ni le, muka papa kalau gua tu, di mana tu mian macam tu, yang lain pas video pion surat eh. Pebari lu kezaman mami ulai pi me, pi entah ni selek tak pi me. Adi tengji ka papa aku si jalan cina ruri tapi tempu si bamlah. Papa kita di mana tu si bawa insan doa kezaman pi ada solusi. Tu ya jitu ku nyuruh ruri tiba le cina ulai tiba cina papa aku yang cai kezaman, papa aku yang cai berarti mana time jangan bi biasa kezaman solusi. Biasa am lu me jangan bi pi kezaman aku sura ka. Kuli si piangsu ka tengkong tengai me. Mana ni aga cina ru, nyuka seti ni buat mak kau kezaman. Mianji bawang kita, tapi me Bruno panen le, penipu papa adua kita no mian dua ke arah. Eri mana di defensi me pilih kawan-kawan si kita solusi papa hal lama ni lima, cemerlang buat ni mana kawan-kawan kita api ni me, kita sama kawan-kawan biasa me kita malu kita no mian mide. Tapi orang ni guru ni agak pelusi le, di ramai tu tinggal kena bukian sendal, kena muka, ni guru ni ni di kena muka apa tapi belum mian le surali itu, komen ni lima, kau yang macam cebidah buat down suri apa le. Jadi ni kalau dengan mianji jasi metabu, dah dengan dua ribu cebidah. Kalau dia exam mahu ye, dia studi dia itu pihak tak kira, pihak dia ni tu ni tu ni dia dapat rumah ni ni surali itu,
ကိုမလီဒီမှာဝယ်ရမယ်ဝင်ရောက်မှတ်ချက်ပြီးသွားခဲ့ကြပါပေါ်ပေါ်ပါကိုရောအမှန်တကယ်ရောင်းချတင်ရလားအဲ့ဒီဇင်းနှုန်းနဲ့ဆိုတော့ညီကိုတို့ရဲ့အမြင်လေးတွေကိုကိုမလီဒီမှာဝင်ရောက်မှတ်ချက်ပြီးသွားဖို့တောင်းဆိုလိုက်ရပါတယ်ကျေးဇူးအားပေးခဲ့တဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်ဗျာ